Hi, what's up, everybody? Welcome to Rich Life Inside မြန်မာ Army တို့ရဲ့စူးစီးရ Rich Life Inside မြန်မာကျူစွာပါတယ်။ဒီနေ့ပြောမယ့် topic တွေကတော့ Tesla Stock 2000ကျော်ပါပြီ။ Spring မလုပ်ခင်ဝင်တင်လား၊ဂိုင်းတင်လား၊ရောင်းတင်လားဆိုဖြစ်ပါတယ်။ Rich Life Inside မြန်မာအခုမှပထမဆုံးရောက်လာဆိုရင်ကျွန်တော် channel က stock share အမျိုးမျိုးအကြောင်းပြောတယ်ပြီးတော့အင်ချမ်းမေဈေးကွက်ဘဝမှာဘယ်လိုတိုးတက်အောင်လုပ်မလဲ၊အောင်မြင်အောင်လုပ်မလဲ၊ပတ်စံဘယ်လိုမြင့်မြတ်ရှာမလဲ၊ US ဘယ်လိုလာမလဲဆိုတာပြောတဲ့ channel ဖြစ်ပါတယ်။အားရောပတ်စံမြင့်မြတ်ရှာခြင်း၊အောင်မြင်ခြင်း၊ Rich Life Inside မြန်မာကို subscribe လုပ်ထားတာပါပြီးတော့ဒီ bell ကို click နှိပ်ထားမှဆိုရှိမဲ့ video အားလုံးမလွတ်ရအောင်အကြောင်းပြုကြားပေးမှာဖြစ်ပါတယ်။ Rich Life Inside မြန်မာကိုအားပေးနေတာကြားပြီဆိုရင်ဘယ်နှစ်နဲ့အားပေးနေတာဆိုအောက်မှာရေးထားပါ Today topic တွေကတော့ Tesla stock ဟို analysis လုပ်မှာဖြစ်ပါတယ်။ပြီးရင်ဝယ်မယ်ဆိုရင်ကောင်းတဲ့အချက်ပါလဲ၊ဆိုးတဲ့အချက်ပါလဲ၊ရောင်းမယ်ဆိုရင်ကောင်းတဲ့အချက်ပါလဲ၊ဆိုးတဲ့အချက်ပါလဲ၊ပြီးတော့ခိုင်းထားမယ်ဆိုရင်ဘယ်လိုသဘောရလဲဆိုဖြစ်ပါတယ်။ပြီးတော့ stock share တွေကို review လုပ်စခြင်းဆိုရင်အောက်မှာ comment ပေးတာပါပဲ stock share တွေကိုဒီ channel မှာပြောစခြင်းဆိုတာပေးတော့များများပြောလေလေများများ chance ရအောင်ဖြစ်ပါတယ်။ပြီးတော့ bonus တစ်ခုပေးထားပါဒီ video ရဲ့တနေရာမှာကျွန်တော်ရဲ့ prediction ခံမှန်းချက် Tesla နဲ့ပတ်သက်ပြီးတော့ခံမှန်းချက်ဖြစ်ပါတယ်။နောက်တစ်ခုကလည်းကျွန်တော်ဘာလုပ်မလဲဒီ stock share ကိုဝယ်မလားရောင်းမလားဆိုတာပြောထားမှာဖြစ်ပါတယ်။အားရ video လေးကိုစောင့်ကြည့်ပါ။ Holy moly, look at the rich Tesla stock 2049 2000ကျော်ပါပြီ။ဒီယောဂါမဖြစ်ခင်က February လောက်မှဆိုအမြင့်ဆုံးက960ဆိုနှစ်ဆလောက်ကျော်ပါ။နှစ်ဆလောက်ကျော်ပါနည်းတာမဟုတ်အာဒီ channel မှာတိတ်မကြတဲ့ပါဘူးဒီဇူလိုင်လတရက်နေမှာဒီကိုကိုလန်းတယောက်လေးကဒီ Tesla stock ကို1000ကျော်ထဲကပြောထားဖြစ်ပါတယ်ဟုတ်နောက် video တစ်ခုကြည့်ရပါဇူလိုင်လ14ရက်ပါပဲဒီ Tesla stock ကို1500ဆိုတော့ပြောထားဖြစ်ပါနောက်ထပ်4500ဖြစ်နေတာဆိုတော့ပြောထားဖြစ်ပါတိတ်မကြတဲ့ပါဘူးတလားတော့မရှိပါသေးဘူးအဲ့ဒါဆိုရင်အဲ့ stock share ဈေးတက်တာဆိုရင်1000ကနေပြီးတော့2000ဖြစ်သွားပါ ਈ တလားတမှာနှစ်ဆတက်သွားတာပတ်စံကTesla stock ဘယ်လိုဖြစ်သွားလဲဆိုတော့ I split announcement လောက်အစအစေးကတစ်ဖြည်းပြန်ကျနေတယ်ပြန်ကျ1500ဖြစ်ပြန်ကျပြီးတော့3340ပြီးတော့ split လုပ်မယ်ဆိုတော့ announcement လုပ်တာ August 11မှာ announcement လုပ်တော့ stock ထိုးတက်သွားအဲ့ဒါအစပြီးတော့ short ထိုးတက်တာပါပြီးတော့ stock share 1344ရပြီးတော့2040ကိုထုံတက်ထုံတက်သွားဆိုရင်49%ပါ10ရက်တည်းပါပဲ49%ဖြစ်ပါတယ်Toyota model ကြည့်ပါ Toyota model ကြည့်မှဆိုရင် PE ratio က 12.96 ပဲရှိပါတယ် Tesla ဘယ်လောက်လဲ1054ပြီးတော့ market cap ကဘယ်လောက် 382 billion ကဘာပေါ်မှာတန်ဖိုးအရှိဆုံးကားကုမ္ပဏီဖြစ်သွားပါပြီ Tesla ကို Toyota ကိုကျော်တက်ပြီးတော့ Toyota 217ဖြစ်သွားပါပြီအဲဒါဆိုပြောရမဆို150 billion တော့ပိုများပါတယ် Tesla ပြီးတော့ Toyota dividend ပေးတယ်တက်စားဒီဗီဒီယိုပေးဦးကြည့်ရမယ်ဆိုရင်တူတာဒီမှာကြည့်အရင်ကဒီရောကမဖြစ်ခင်က143အခုဈေးတော့133ရောကမဖြစ်ခင်တော့ပြန်ပြီးတော့ stock share ဈေးမတက်နေဘူးနောက်ကတူအားရ1500ပြောတာလေအခု4500ဖြစ်နေတာဆိုတာ4500ဆိုတာအရင်ကဆရာခံမနာတာ9နှစ်ရနေ10နှစ်ချင်းဖြစ်မှာခံမနာတယ်အခုက9နှစ်ရောမရောတည်ဘူး2000ဖြစ်သွားပြီထောက်ထက်ဝက်ရောက်ပါ4500ထက်ဝက်ရောက်ပါပြီ stock split လုပ်မယ်ဆိုတော့ဈေးတော့ကွာသွားနိုင်မယ် stock split တော့4500မဟုတ်တော့ split အတိုင်းခွဲချက်ပြီးကွာသွားပါမယ်အခုက stock split အဖြစ်ခင်ဒါခံမှန်းထား4500နောက်9နှစ်ရပြီးတော့10နှစ်အထိအတွင်း4500ရနိုင်ပါတယ်ဆိုပြီးတော့ဒီ video ကိုမကြည့်ရသေးဘူးတော့ကြည့်ပါတန်းစားနဲ့ပြောတာပတ်သက်တဲ့ video လေး channel မှာရှိပါတယ် playlist ကိုနှိပ်ထားလိုက်မယ်ဆိုရင်Rich Life Inside မြန်မာကို share လိုက် YouTube မှာပြီးတော့ playlist မှာတော့ဆို stock investors ဆိုတာရှိပါတယ်အမှ stock share နဲ့ပတ်သက်တာအများကြီးပြောပါတယ်နောက်ချက်ကြည့်လို့ရပါ video ပေါင်း40ကျော်ပါပါပြီ Google ကိုကြည့်ပါဒါ Google company Tesla ကို compare လုပ်မှာဆိုရင်တခြား Tesla ကား company ကိုအဆောက်အအုံတချို့တွေယူဆကြတယ်အခုကကား company ယူဆောက်မရတော့ technology company ဖြစ်သွားတယ်ဘာဖြစ်လို့ဆိုတော့ technology or solar panel တွေကလာတော့မယ် energy ရဲ့ company ဖြစ်နေတယ်ပြီးတော့ software company ဖြစ်နေပြီးတော့ automation လာတော့မယ် automated taxi တွေပါလာတော့မယ်နောက်ဆို Uber လိုမျိုးTesla လာက automated မောင်းရအောင်အဲဆို technology company ဖြစ်အဲ technology company ဆိုတော့ technology company ရဲ့ TikTok တွေနဲ့ compare လုပ်အောင်ဖြစ်ပါတယ် Google ကိုကြည့်ရမှာ Google မှာ 1.07 trillion ပါဒါ P ratio 35.68 ပဲရှိပါတယ် Tesla 1000ကျော်ပါပြီဒီ Google က35ကျော်ဒေါ်လာပဲရှိတယ်35.8 PE ဆိုတာ price to earning ratio ဖြစ်ပါတယ် 35.6 တွေ့ Apple ကြည့်ရမှာဆိုရင် 37.8 ပြောတော့ 36 နဲ့ 37 ဒါ standard တမောင်ဖြစ်နေ market cap က 2.133 နေမှာကဘာပေါ်မှာတန်ဖိုးအရှိဆုံးကုမ္ပဏီဖြစ်ပါတယ်အခုလက်ရှိမှာတော့ Apple က
ပြီးတော့ Microsoft ကကိုကြည့်ရတယ်ဆို 1.61 trillion ရှိပါတယ် 1.61 trillion ပါ 36 ရှိပါတယ်တိတ်ပြီးတော့မကွာဘူး Apple Google Microsoft အဲ 35 36 37 အဲ့လိုကြည့်မယ်ပြီးတော့ Amazon amazing Amazon ကြည့်ရမယ်ဆိုရင် 1.65 trillion ရှိပါတယ်အာသူက PE ratio 120 ကျော်ပါတယ် 126.26 Amazon က 126.26 ပဲရှိ Tesla က 1000 ကျော်ရှိရဆိုတာဒါတော်တော်လေးကိုဈေးကြီးနေတာဆိုတာဆက်ပြီးတော့ video မှာပြောမှာဖြစ်ပါတယ်။ဟိုပါစီ။ပြီးတော့ Nestle ကိုကြည့်ရမယ်။ Nestle ဆိုတာဒီ company list ထုတ်ထားနေတာ Nestle ကောင်ဒီမှာကြီး Amazon က Nestle မှာ list ထုတ်ထားတယ်။ technology company အများစုကအားလုံးက Nestle မှာ list ထုတ်ထားဖြစ်ပါတယ်။ညဟုတ်ကဲ့။ Nestle PE ratio ကြည့်ရမယ်ဆို average ဘယ်လောက် 23.2 ပဲရှိ 23.2 ပဲရှိပါတယ် August 27 ရက်နေ့မှာ 23.2 ပြီးတော့ နောက်တစ်ခု S&P 500 ကြည့်မလား 29.2 ပဲရှိဘယ်ဟာမှတရာကျော်မှာမရှိဘူး 1000 နီးပါးဘယ်သူမှမကတ်ဘူးပြီး average က 15.81 ပဲရှိပါတယ်ဒါ Tesla company Tesla company ကိုကြည့်ရမှာဆိုရင် 1054 market cap တွေက 382 ပဲရှိတယ်ပြီးတော့သူက ရောမှာမဖြစ်ခင် 960 အခုရောမှာဖြစ်သွားတယ် 1000 တက်သွားတော့ stock share ထိုးတက်သွားပါတယ် 1000 ကျော်သွားတယ် ဈေးရတယ်ထိုးတက်သွားတယ်ခဏလေးပါပဲတိတ်ပြီးတော့မကြတယ်ပါဘူးတလားလှလာတယ်မဒီတော့စီနှစ်ဆကျော်ပါတာပြီးတော့နောက်တစ်ခုတနှစ်နိုဝင်ဘာတနှစ်ကြည့်ရမှာဆိုတော့ August 2019 မှာပဲရှိတယ်2140ရှိပါတယ်အာ10ဆကျော်ပါတနှစ်တုန်းမှာ10ဆကျော်ပါတက်ဆာစတော့ညာ almost 10 times ဆက်စားတော့ပြီးရေးရှိုးကြည့်ရမယ်1000ကျော်ပါပြီတနှစ်တုန်းမှာလည်း10ဆကျော်ပါတယ်အဲ့တော့ကြည့်တဲ့နေမြေဝါ mail you all up you job jaw drops this is how I feel right now okay so I got that's how the old series my dad got a total say genie me now the home way see set up she did that so you want to buy it who are you have to do estimate look at and then this is estimate of numbers so guy on the set the option here estimate look at the name was 8.7 ပဲ ဖြစ်ဖြစ်မယ် EPS ဆိုပြောတာ earnings per share 8.7 နောက်နေ့ဆိုရင် 15.55 လို့သူ camera camera ကြည့်ပြဆို 79% တက်သွားတာပါထားတယ်ပါတော့ ဟို 80% ထားတယ်ပြစကားပြောရလို့ရဆို 80% အခုလက်ရှိ stock ရှိတာတော့ 2000 ကျော်ရှိပါပြီ reasonable for PE 40 ဘယ်သဘောထားလဲအခုတော့ Apple တို့ Microsoft တို့ Amazon တို့ Google ကိုကြည့်ရမှာဆိုရင် 35 ကနေ 30 38 အဲ့လောက်ပဲရှိပါအဲ့တော့ Tesla ကို 40 ပဲထားတယ် ဒီကဘ AI company တွေပို့ပြီးတော့တိုးတက်တာပုံမြန်နေပဲပုံမြန်ရတာဆိုတော့ ၄၀မှထား50မှထားရမှာဆိုရင် အဲ zero တီးပြီးတော့ 40 နဲ့စားရမှာဆို PE ratio နဲ့စားရမှာ EPS က 51 ရပါတယ် 51 ရတယ် အဲ့တော့ 51 ရအောင်ဘယ်နှစ်ကြာမလဲ ဒါတော့ဒီ camera 80% တက်မယ်လို့ camera နှစ်တန်းဆိုနောက်နှစ်ပေါ်လीဒါပေမဲ့ ပုံတွေပဲထားထားလိုက် နှစ်တန်းနှစ်တန်း 80% တက်မယ် ကြာမှာလည်းမဟုတ် တက်မှာလည်းမဟုတ် ပုံတွေပဲထားထားလိုက် ပုံတွေမဲ့ထားရမယ်ဆိုရင် 80% နှစ်တန်းတက်မယ်ဆိုရင်ဘယ်နှစ်ကြာမလဲ 3နှစ်ကြာပါမယ် 2023 ရောက်တော့မှဒီ $51 နာနီးပိုင်းရောက်တော့မှအဲ့တော့ဒီဈေးနှုန်းကပြောရမှာဆိုရင် 3နှစ် ရနေပြီးတော့ 10နှစ် အထိ future ကိုဈေးနှုန်းတော့မှ reflect ဖြစ်ပြီးပါပြီ stock share ဈေးနှုန်းတော့အမြင်နဲ့မှတ်တာဘယ်တော့မှအခုလက်ရှိ company တန်ဖိုးတို့ investor ရဲ့ပေးဝယ်အောင်မှာ future မှာဘယ်လိုဖြစ်နိုင်လဲဘယ်လိုတိုးတက်နိုင်လဲကုမ္ပဏီကိုပေးဝယ်တာအဲ့လိုဆိုတော့ဈေးအရင်တက်တယ်ဆိုတာကဘယ်နှစ်ရှင်းဘယ်နှစ်ကိုသူက investor ကကြိုတွေးပြီးပေးဝယ်ထားတယ်အဲ့ဆိုရင်ဆရာကြည့်ရမှာဆိုရင် 3 to 8 years ဆိုတာရှိပါတယ်3 to 8 years ဆိုတာနောက်3နှစ်ကနေဒီ stock share မှာတော့ဒီကုမ္ပဏီပဲဈေးနှုန်းမပြောင်းတော့ဘူးဈေးနှုန်း2000ပဲထားလိုက်နှစ်တန်းနှစ်တန်း2000ပဲဆိုရင် ငွေနဲ့နောက်နှစ်3နှစ်ရှင်းနှစ်ကြာလောက်မှာပဲဒီကုမ္ပဏီကဈေးနှုန်းပေးရတန်သွားနေမယ်အဲ့ဒီဘောယူဆတာအဲ့တော့3နှစ်ရှင်းနှစ်အတိအကျဘလိုမျိုးတွေ့တယ်ဘလိုမျိုးကုမ္ပဏီရဲ့အနလစ်ဆိုလို့ရဘလိုမျိုးကုမ္ပဏီရဲ့စတော့ရှယ်ဈေးတက်ဖို့ရှိရတာဒါမျိုးကြောင့်စတော့ရှယ်ကတင်တာမှာတင်းချာချာဒီသေးတင်တာပါတယ်ဒီသေးတင်တာပါအဲ့ဆက်ဝင်စားလို့စတော့ရှယ်ကတင်တာကိုဆိုင်းလို့ရပါတယ
င်းရဲ့သွားတက်သွား2000လူငွေနဲ့အာတနည်းရပါလား200ကျော်လေးအခုတလားအတွင်းမှာပဲတက်သွားတာနည်းတာမဟုတ်ဘူးအရင်ကဆိုတော့1000ပဲရှိရဂျူလိုင်လမှာ1000မရှိရအခုဩဂုတ်လရောက်လာ2000ဖြစ်တော့ဟွန်းညစင်ဝဲ
တခါမှမဟုတ်ရလေလူတွေဆိုတော့လေတော့စဉ်းစားချက်ပြီဘာဖြစ်လို့ဆိုလွတ်လပ်မလွတ်ချင်ဘူးဈေးကြီးပြီးတော့ကိုယ်ဝယ်ပြီးတော့ဈေးကျသွားမှာဆိုရင်โอเคအဲ့ဒါဘယ်လိုလုပ်ရမလဲအဲ့ဝယ်မယ်ဆိုရင်စဉ်းစားရမှာဒီ company ရောဝယ်ထားလိုက်ဝယ်ထားပြီးလုံးဝမကြည့်ဘူးယူစားပြီးတော့အဲ့လိုမျိုးလုပ်နိုင်ဆိုဝယ်ထားလာမှာဘာဖြစ်လို့ဆိုဘယ် company က stock share ကိုတောက်လျှောက်ထိုးတက်တာမရှိပါဘူးပြီးတော့တစ်ချိန်မှာပြုတ်ကြပါမယ်ပြုတ်ကြပါစေဆိုတော့တင်းစိုးထွက်လာရင်ပြုတ်ကြနိုင်မယ်ပြုတ်ကြရတယ်ဒါပေမဲ့လည်းအဲ့လိုမဝယ်ဘဲနဲ့ဆုံးဖြတ်ထားတယ်ဆိုရင်အဲ့လိုမျိုးလွတ်လွတ်သွားရင် stock share ရအများကြီးပါ company ကောင်းလေဆိုတော့လုံးဝမကြတော့တော်တော်လေးကြာတော်တော်လေးကြာကြာလေဆိုခဏနေပဲကြာပြီးတော့ပြန်တက်သွားကြာတက်သွားအဲ့ဒါဆိုရင်ကိုကမလွတ်ချင်တခါမှ stock share မရှိတယ်မဝယ်တော့လို့ဆိုရင် okay ဒီ stock share ကယုံကြည်ရ future မှာနောက်ငါးနေဆန်းနေမှာဆိုနံပါတ်1ဖြစ်မယ်အဈေးတော့တိကျဖြစ်ဘူးနောက်ဒီ2000ပေးဝင်လာမယ်ဈေးတော့မတက်ဘူးဆိုရင်ကိစ္စမရှိနောက်9နဲ့6နဲ့9မတက်ဘူးဆိုအဲ့ဒါမျိုးဆိုရင်တော့ဝယ်ထားလိုက်ဝယ်ထားပြီးကပ်ပြီးနဲ့ထည့်ထားလိုက်မကြည့်နဲ့မကြည့်နဲ့ဆိုအဲ့ဒါမျိုးဆိုရင်ဆိုဝယ်လို့ရပါတယ်ဒါပေမဲ့ဈေးကျမှာစိုးရဆိုရင်ဟိုက stock share ကနှစ်ဆဖြစ်သွားတာနော် 50% ကျတယ်မထောင်အရင်ကဒီယောဂမဖြစ်ခဲ့900ကျော်အခု2000ကျော်ဆို 50% 1000 1000ဆိုရယ်တက်တရာပဲတက်တရာပဲတော့ထက်ဝက်တော့ယောပါမယ်ဆိုရယ် stock share ကယောဂမဖြစ်ခဲ့အချိန်နဲ့တက်တရာပဲအဲ့လိုမျိုးကြာတော့ခံနေမယ်ဆိုရင်ဝယ်တင်ပါတယ်ကြာတော့ကိစ္စဖြစ်ပတ်စံရှုံးမှစိတ်မပူဒါပေမဲ့ကိုကလွတ်သွားမှရမ်းစိုးရင်အော်ငါ2000မဝယ်တော့2500ဖြစ်သွားဘူးလို့လုံးမလဲ2500ဘယ်လိုဖြစ်သွားဘူးလို့မလဲပြီးတော့3000ဖြစ်သွားဘူးလို့လုံးမလဲအဲ့လိုမျိုးကြောက်လဲဆိုရင်တော့ဒါရှုံးမှလည်းမကြောက်ဘူးကွန်မြူနီယုံကြည်ရယ်ပြီးတော့လွတ်သွားမှကြောက်လဲဆိုရင်တော့ဝယ်ထားလို့ရပါတယ်ဘာလို့သုံးစားဆိုရင်ဆရာဆိုကြောက်ဝယ်ဝယ်ထားလဲတက်တယ်ဝယ်တာပဲဘာလို့ကွန်မြူနီယုံကြည်ဖို့အရေးကြီးကြာလာတက်လာတာဒါ market အနေနဲ့ပုံမူတည်ပါလေကြာကြာခြံလာနိုင်မယ်နောက်9နှစ်10နှစ်လောက်ဆိုရင်ဝယ်ထားနေပါဟုတ်ရောင်းမလားစဉ်းစားကြပြီရောင်းမယ်ဆိုတော့စဉ်းစားကြပြီဟုတ်ဝယ်မှာဆုံးဖြတ်ချက်ရမလွယ်ပါဘူးရောင်းမယ်ဆိုရင်ဆုံးဖြတ်ချက်ရအဲ့လိုမလွယ်ပါဘူးဆိုတော့တော်တော်လေးမြတ်နေပြီငါရောင်းလိုက်ရယ်ဆိုရင်အကေလွတ်သွားဘူးလို့လုံးမလဲတော်လွတ်သွားဆိုတာဒီစီးနှုန်းပြန်ဝယ်လို့ရမှာမဟုတ်ဘူး2000လောက်ရောင်းလိုက်ထား2500ဖြစ်သွားမယ်3000ဖြစ်သွားမယ်ဆိုဘယ်လိုလုံးမလဲရောင်းလို့ရဒီစီးနှုန်းပြန်ဝယ်လို့မရတော့အဲ့ဒါဆိုရင်စဉ်းစားချက်ပြန်ပြီခုရောင်းသေးတယ်ကောင်းတဲ့ချက်ပါတယ်ဆိုတော့နောက်3 5နှစ်မှာဈေးတော့တိတ်မကောင်း2000မဖြစ်နိုင်ဘူး Okay 2000ရယ် 1000 ကျအဲ့လောက်စာဝေးဒါပေါ့မို့1000ကနေပြီးတော့2500ကျအသက်ကျတိတ်မကောင်းမကောင်းအဲ့လိုပဲဖြစ်မဲ့ဆိုရင်နောက်3 5ရယ်အဲ့လိုထင်နေဆိုရင်ရောင်းလာကဆုံးဖြတ်ချက်မှန်ပါတယ်ပြီးတော့တခြားဒီ Tesla company ရဲ့ပိုကောင်းတဲ့ stock share တိမဲ့ဆိုရင်ရောင်းလာဆိုရင်ကိစ္စဖြစ်ပါဘူး Tesla ရောင်းတဲ့ဒီဆက်ပို့ပြီးတော့တက်တဲ့ stock share တွေကိုဝယ်ထားတယ်တင်နှမ်းမှာ stock share တွေကိုလူတိတ်မသိရဲ့ stock share ကြီးဆရာဝယ်တာနှစ်ဆလောက်ဖြစ်တဲ့ stock share ရှိရင် case study တင်ပေးတာအဲဒါဆိုစိတ်ဝင်စားဆိုရင်တင်နှမ်းကိုစားရင်လုံးရစားရင်လုံးရပါတယ်အဲ့လိုမျိုးဆိုရင်ရောင်းလာကိစ္စဖြစ်ပါဘူးရောင်းပြီးတော့အဲ့လိုကောင်းတဲ့ Tesla နဲ့ကောင်းတဲ့ stock ဝယ်ထားမယ်ဆိုရင်ကိုယ့်အမြင်ကပိုများနေမယ်မကောင်းတဲ့ချက်ကတော့အခွန်ပေးရနိုင်မယ်ဘာလို့အခုတော်တော်မြင့်လာထားသတင်းကျော်မြင့်လာတယ်သတင်းကျော်မြင့်လာတယ်ဆိုရင်ဟိုပြန်ရောင်းမယ်ဆိုရင် short term ဆိုတနည်းအောင်ဆို short term ဆိုတာကိုယ့်ရဲ့ဝင်ဝင်အခွန်ကြေးပြန်ပေးရအောင်ဥပမာကိုယ်ကအခွန်က30%ပေးရတယ်30%ပေးရ long term ကတနည်းကျော်ခြံလာမှာဒီစိန်တော့တနည်းကျော်ခြံလာဆိုရင်ဒီဝင်ဝင်၄သိန်းထိတော့15%ပေးရ long term capital gains short term ဆိုအရင်စေးပေးရများတယ်ပြီးတော့နောက်ထပ်ရောင်းရမယ်ဆိုမကောင်းတဲ့အချက်ကokay Tesla EPS က80%ပြောတာနော် okay ပြောမြောင် Tesla တကယ်ကဘာဝ Apple ကိုနံပါတ်1ဖြစ်သွားပြီလို့မယ်ဖုန်း market မှာဖြစ်ဖြစ်ဟို car market မှာနံပါတ်1ဖြစ်သွားမယ်ပြီးတော့ solar panel ရဖြစ်အခုနောက်ပိုင်းကျတွင်ကျလာပြီလို့အိမ်တိုင်း solar panel တုံးတော့မယ်နောက်ပိုင်းကျဟို Uber နဲ့ Lyft ဟိုမစီးတော့ဘူး Tesla car တွေပဲတက်စီးစီးတော့မယ်ပြီးတော့ Tesla က software company ဖြစ်တဲ့လို့ကြောင့် software တွေဝယ်လို့ရပါတယ်car model တွေဝယ်တဲ့လူတွေရောအိုး software upgrade လုပ်ရဲဆိုသူပတ်စံပေးဖို့ရပတ်စံပေးရောအဲ့ဒါစဉ်းစားလိုက်မယ်ဆိုရင်80% အောင်နည်းများနည်းနေမလားတော့100%ဖြစ်တော့ဘယ်လိုလုပ်မလဲနှစ်တန်းနှစ်တန်း to profit နဆန်းစတဲ့မယ်အဲ့ဒါဆိုရောတက်စာဒီ2000ဆိုတာဈေးကတော်တော်လေးနည်းနေတယ်ဒီထက်စက်ဖို့ရှိတယ်ညအာကံကင်ထားမယ်အရင်ကဝယ်ထားတဲ့လူတွေကင်ထားတယ်ဆိုတော့ဒါ
ဒီစရှင်ဆုံးဖြတ်ရမှာအရန်လွယ်ပါတယ်ဘာလို့ဆိုတော့ဒါဝဲဘယ်လိုပြောရမလဲဆိုရင်ကင်ထားတယ်ဆိုရင်โอเคရောင်းရမလို့ကင်ထားတယ်တနည်းတနည်းဈေးတက်လာကြည့်ရတော်တော်လေးပီတိဖြစ်ပါတယ်ဒါအမှန်ပါဒါအမှန်ပါကင်ထားတယ်ဆေးရုံကင်ထား900ကျော်တဲ့ဝယ်ထားနေတယ်အခု30နီးပါးဖြစ်တော့မယ်30နီးပါးဖြစ်တော့ရောင်းစရာမလို့တခြား store share ရှိရဲ့ပတ်စံလည်းမလို့လေအဲ့တော့ကင်ထားတဲ့ပုံစံနေတိုင်းနေကြကြည့်ရတာဒါပီတိဖြစ်ပါတယ်ပြီးတော့လည်းမကင်ထားချင်နည်းနည်းပါးပါးရောင်းလိုက်ဖြစ်တော့ရှိနေတော့ရောင်းလိုက်ဖြစ်တော့ရှိအဲ့လိုမျိုးဆုံးဖြတ်ချက်အရင်လွယ်သွားပါတယ်အရင်ဝယ်ထားတယ်အရင်လွယ်သွားတယ်အဲ့မဝယ်ရသေးတဲ့လူဆိုဆုံးဖြတ်ချက်ခက်ပဲအခုရောင်းချင်တဲ့လူဆိုရယ်ဆုံးဖြတ်ချက်ခက်ပါပြီကင်ထားမှဆိုတော့ဒါလွယ်လေးပါဘာလို့ဆိုတော့ကင်ထားပြီးတော့ဈေးတက်တာကိုစောင့်နေလိုက်ပြီးတော့ဈေးကျသွားဆိုကျန်းမရှိဘူးထပ်ဝယ်ထားလိုက်အဲ့လိုမျိုးโอเค bonus video นี่มาจาเคลาတော့มาดีวิดีโอเนี่ยมาป่ะพี่อ่ะอู้บาลงกันมั้ยboyer buffer เนาะเบเบญาไปจิมั้ยโอเค risk comes from not knowing what you're doing energy ရဲ့ risk ဆိုတာကိုမတည့်ရဟောင်းလောက်တဲ့ဟာมาပါ energy อ่ะပါအဲ့တော့တကယ် stock share စိတ်ဝင်စားတိကျလေးလာပါလေးလာရဲ့ဆိုရင်ဟိုယုံကြည်ချက်အပြည့်နဲ့investment လုပ်နိုင်မှာဆိုရင်အေးရမပြတ်ပါဘူးဆရာတို့ဆိုအေးရမပြတ်ဘူး stock share ရဝင်လိုက်ဟာရယုံကြည်ရခီးတလာတော်လိုက်မှာဆိုရင်မကြည့်ရခီးစားမရှိဘူး stock share ရအရှုံးပုံမှာမဟုတ်ဘူးဆိုယုံကြည်ရအတွက်ကြောင့်အမြင်နဲ့အမြဲပြောနေပါတယ် be only by something that you will be perfectly happy to hold if the market shut down for 10 years and the low stock share market မရှိဘူးဆိုဒီ company ကို investment လုပ်ထားမှာဆိုရင်လုတ်ချင်တာ okay အဖြေက yes ဆိုရင်ဝင်ထားလိုက်ပါပြီးတော့နောက်တစ်ခုကပတ်စံကိုတိတ်မကင်ထားပါနဲ့ပတ်စံကကင်ထားရဆိုတော့ဘာလို့လဲအမြင်နဲ့အမြင်ပတ်စံတန်ဖိုးကျော်တယ်ပြီးတော့ကိုယ်အတိုးနှုန်းတိတ်မပေးဘူး dividend တိတ်မပေးဘူးဆိုတော့ဖြစ်ပါတယ်ဘာလဲဖတ်အောင်ပြောတာပါဒီ rate ဒါလေးတော့ဘာပြောလဲဆိုတော့ success comes from knowing what you don't know လေအောင်မြင်မှုဆိုတာကိုမသိအောင်သိပြီးတော့သိရတဲ့ကြောင့်အောင်မြင်မှုကဖြစ်တာများပါတယ်အဲ့ရောကိုမသိတဲ့အရာလေးကိုစီးပူးလေ့လာပါတကယ်ချင်ချင်စူးစမ်းပါ so ဒီ video ကို subscribe share လုပ်ထားပါ share လုပ်ထားမှာဆိုရင်ဆရာသိပါတယ်ဘယ်သူတွေ share လဲဆိုတော့အဲပို့ပြီးတော့ notice ဖြစ်ပါတယ် so တကယ် serious ဖြစ်တဲ့ဆိုရင်အဆက်ဝင်စားရဲ့ store share မှာအော်ဒီရွှေဝင်ဘယ်လိုမျိုးလက်ဖြောက်တီးအောင်လဲချက်ချင်းဝင်အောင်ရမယ်ချက်ချင်းရောင်းရမယ်ဆိုတော့သိကျင်ရဲဆိုရင်ဒီ store share investment လေးကို sign လုပ်လာမှာ promotion မကုန်နေ sign လုပ်တာမြန်မာလိုတင်ပါတယ်ပြီးတော့ sign လုပ်ပြီးရ register လုပ်ပြီးရ video တွေတိုင်းကြည့်ရပါ24နာရီမှာကြိုက်လိုက်ရှိကြည့်ရတယ်တနေ့9မိနစ်10မိနစ်ရှိရတယ်ကြည့်လို့ရပါတယ်ဗီဒီယိုအများကြီးရှိပါဗီဒီယို29ဗီဒီယိုပေါင်းကြော်ပါပြီအမြင်နဲ့အမြင်နဲ့ပုံမှန်ဟိုအနှင်းတင့်အနှင်းတင့်တို့အမြင်နဲ့ဗီဒီယိုအစ်တင်ထုတ်လွှင့်နေရပါအဲ့တော့ real estate agent ဖြစ်ချင်ဆိုရယ် sign လုပ်ရပါတယ်အင်ချမ်းအကျိုးဆောင်ဆိုတာ1000-2000ရှိုံနဲ့စောင့်ရပါတယ်ဘယ်ပြည်နယ်မှာဆိုတချို့ပြည်နယ်အများစုကတော့ session နဲ့ပြည်ရမယ်ရာဇဝမှုခင်ရမယ်ပြီး green card number citizen ဖြစ်ရမှာပြောထားပါတယ်ဒါပေမဲ့လည်းအဲ့ဒါတွေမရှိဘူးဆိုရယ် phone set မိပါလက်မမြောက်ပါနဲ့ phone set မိကြည့်ပါအဲ့ကျွန်တော်ကျွန်မအချင်းတွေကဒီလိုရှိရပါ green card မရှိသေးဘူးလက်ခံတာအဲ့တချို့ပြည်နယ်လက်ခံနေမယ်အဲ့လိုမျိုးဆိုရင် so phone set မိပါပြီးတော့ဒီ HMA အကျိုးဆောင်ဆိုတာအရင်ပတ်စံအများကြီးရတယ်မှာတင်းချီတောက်ရရတင်ရောက်မှဆိုရင်ထားတော့3ဒိတ်နဲ့အင်းဆိုရင် 3% ဆို9000တင်ရောက်လဲဆို9000ရပါတယ်9000ရပါတယ်ဆိုအဲတင်းချီရနိုင်တယ်ဘွဲ့အောင်ရစမ်းမလို့ high school အောင်ရပြီ high school မှာ USA high school မဟုတ်ကျန်နိုင်ငံက high school ရပါတယ်အဲရောစိတ်ဝင်စားတဲ့သူအင်းချမ်းကျူးစားတဲ့ပတ်စံရက်6ဆိုရင်ရှာနေတယ်ဆိုရောဒီတင်တဲ့ sign လုပ်လာပါပြီးတော့ဆရာဝယ်တဲ့ဝယ်တဲ့ dividend stock ဝယ်တာဝယ်တိကျတယ် dividend stock ဆိုတာ retirement လုပ်ရတဲ့အရန်ကောက်ပါလေအသက်20ကစရကောက်ပါလေ session တွေကစရကောက်နေအဲ့ကြောင့်အသက်ကိုကြိုက်တဲ့ retirement ပေါ်မူတည်ပြီး30ပဲဖြစ်40ဖြစ် retirement လုပ်ချင်တယ်50ဖြစ်ပြီး60ဖြစ်ပြီး retirement လုပ်ချင်တယ်ဆိုရင် dividend stock ရအရန်ကောက်ပါလေအဲ့ကြောင့်ဆရာဝယ်တဲ့ဝယ်တဲ့အကြောင်းကြားတာတိကျတယ်ဆိုရင်ရောဒီအားလုံးစရလုံးလာပါ link တွေရော video အောက်မှာပေးထားပါတယ်အပေါ်မှာပေးထားပါတယ်အလုပ်ရှာချင်ဆိုတော့ဒီတင်တဲ့လူဆိုင်းလို့ရပါရေ30လည်းလို့မလုပ်ဘူးလို့ရှာမနေ US မှာပြီးတော့ဒီကကျောင်းသားကျောင်းသူတွေတော့အများကြီးကုမတ်ပေးတယ်ကျောင်းကျေးဇူးအရင်တင်ပါတယ်ပြီးတော့ဝန်တာ BDP အရင်ဖြစ်ရပါတယ်ဆေးဒီကပြောထားပါတယ်ဆေးရအရင်ဘူးသူကတွေ့အောင်ကျေးဇူးတင်ပါတယ်ရှင်တဲ့ပြီးတော့တက်ရောက်ရတယ်ဆေးရတင်တဲ့ online တင်တဲ့လူအရင်သဘောကျပါတယ်တဲ့နောက်တက်ရောက်ရတယ်တင်တဲ့အားလို့တော့ကျေးဇူးအရင်တင်ပါတယ်တန်ဖိုးဖြတ်လို့မရပါဘူးပတ်စံကအဲ့လောက်တန်ဖိုးမရှိပါဘူးတဲ့သူကပြောပါတယ်I'm proud to learn of this opportunity. ဒီမျိုးအခွင့်ကောင်းကောင်းလေးကိုတည်ခွင့်ရအရင်ကျူးကျူးတင်ပါနဲ့တဲ့။နောက်တစ်ယောက်ရဲ့ share video သဘောကျတယ်တဲ့။ကျွန်မ stock share ဝယ်လာတာအခုပတ်စံရနေပြီတဲ့။နောက်တစ်ယောက်ရဲ့
ဆရာပြောတဲ့ဗီဒီယိုနားထောင်ပြီးဘူးတော့ရပြီးတော့ stop share ဝင်တာပတ်စံမြန်နေပြီ။နောက်တစ်ယောက်လည်းဒီဗီဒီယိုကြည့်ပြီးတော့ဘူးတော့အများကြီးရပါတယ်တဲ့။အာနေတိုင်း idea တွေရတော့ကြောင့်ကျေးဇူးတင်ပါတယ်တဲ့။နောက်တစ်ယောက်လည်း reply ပြန်ပြန်ပြန်ပေးတော့ကျေးဇူးတင်ပါတယ်။ဒီ most stop share case study ကိုလေ့လာတဲ့အတွက်ကြောင့်အာဒီ stop share ဝယ်တဲ့ကြောင့်ပတ်စံအများကြီးမြတ်သွားပါပြီ။ case study ရဲ့တင်တယ် stop share တင်တယ်မှာဒီ stop share ကိုဆရာဘာကြောင့်ဝယ်လဲ။ဒီ stop share ဘာကြောင့်နှစ်ဆက်မြတ်သွားလဲ။အဲ့လိုမျိုးဟာမျိုးတင်ပါတယ်။ဒီတရားရဲ့အင်ချမ်းမင်းကျူစာတင်ရတင်တဲ့တက်နေပါလေတဲ့ဗီဒီယိုအားတော့တန်ဖို့ရှိပါလေကျေးဇူးတင်ပါလေတဲ့နောက်တရားရဲ့အရင်ကပတ်ဆက်ရရှုံးနေတဲ့ store share တင်တယ်မှာအခုဆေးရဗီဒီယိုကြည့်ပြီးတော့အမြင်ဖွင့်လာတော့ကျေးဇူးတင်ပါလေတဲ့ဒီတရားကအရင်ကပတ်ဆက်ရရှုံးနေတယ်အခုကဆေးရတင်တက်ပြီးတော့ပျော်ပျော်ရွှင်ရွှင်စတင်နေပါပြီကျွန်တော်တို့အရင်ကောင်းတဲ့ဆေးရပါတဘောပါဟုတ်အတွက်ကောင်းပါလေတဲ့အကောင်းဆုံးဆေးရဖြစ်ပါလေကျေးဇူးအရင်တင်ပါလေတဲ့နောက်တရားရယ်ဘူးတူရယ်အများကြီးရတော့ share တော့ကျေးဇူးတင်ပါတယ်တဲ့ဒီတရားရယ်ဆေးရ Facebook post ကိုကြည့်ရထိပေါက်တယ်လို့ပါပဲကြည့်ကြည့်ပေးချင်းဆေးရတင်တော်ကြီးစားလုံးလာပါလေဒီလိုမျိုးကြောင်းသားကြောင်းတွေတွေတော့လူအများစုကိုဘယ်လိုထွေးနေလောက်ရမလဲ investment လောက်မှာတင်မင်းအတွက်ကြောင့်ကျေးဇူးအထူးတင်ပါတယ်တဲ့ဒီတရားရယ်ဆေးရ video ကိုအရင်သဘောကျပါလေတဲ့အခုကျွန်မပတ်စံအများကြီးရနေပါပြီဒီ store share မှာတဲ့ဒါတင်တယ်မှာပြောတာ store share ပါ Thank you very much ပါကျေးဇူးအရင်တင်ပါတယ်ဆရာပြောတဲ့သင်ခန်းစာညှားထောင်တော့နားလည်ပြီးတော့ store ရှိခုဝင်လိုက်တယ်အခုဈေးတွေတက်လာတယ်ကျေးဇူးအများကြီးတင်တယ်ဆရာတဲ့ So okay bonus ရပါပြီ bonus ရပါလဲဆို Okay tester ဘာလုံးမလဲဆိုရင် Elon Musk မကြခင်ပတ်စံတိုးပြီးတော့ရအောင်လုပ်လို့မှာဘာဖြစ်လို့ဆို store ရှိအခုဈေးကအရင်တက်နေဈေးတက်နေကုမ္ပဏီကနောက် investment လုပ်ရအောင်ကားတူ battery station အများကြီးတိဆောက်အောင်မယ်ပြီးကားကုမ္ပဏီအများကြီးတိဆောက်အောင်မယ်ဆိုပတ်စံလိုပါတယ်အဲ့ပတ်စံဘယ်ရလာမလဲအကျွေးချီချီဘယ်ရလဲအကျွေးချီချီမချီဘူးဆိုနောက်တစ်ခုပါ store share ထပ်ပြီးရော issue လုပ်ကုမ္ပဏီက store share ထပ် issue လုပ်ရော issue လုပ်ဆိုပတ်စံရပါတယ်ပတ်စံအခု store share ဈေးကအရင်မြောက်နေတာအရင်မြောက်နေတော့ဆေးရထင်ပြောင်းအောင်မယ်ဆိုရင် Elon Musk မကြခင်Tesla ကုမ္ပဏီအတွက်ပတ်စံဆက်ပြီးရောရအောင်လုပ်နေမှာ social issue လို့လုံးနေမှာဒါဆေးအမြင်ပြောတာဘာလို့ဒီ issue လို့ကအကောင်းဆုံးအချိန်ပဲအချိန်လဲဆိုတော့ကိုယ့်ရဲ့ company social မြောက်နေချိန်ကအကောင်းဆုံးအချိန်ပဲပတ်စံရအောင်ဆိုပြီးတော့ဘာလို့လူရဲ့ဝယ်ချင်တော့အရင်ဝယ်ချင်အရင်ဝယ်ချင်ဆိုတော့ပတ်စံဘလောက်ပေးရပေးမှာပဲအဲ့ပေးရတဲ့အချိန်ဆိုဈေးလောက်လာအကောင်းဆုံးပဲစီးပွားရေးကမကောင်းတဲ့အချိန်တော့မှဒီ company ကအမျက်နဲ့မျက်နဲ့ပြီးတော့လူတွေကအရင်လိုချင်တာအရင်အခွင့်အကောက်ပါနောက်ခုကဆေးရဘာလုပ်မလဲဆိုတော့ไก่ท้าပါပဲဘာလို့ social Tesla တော်တော်များများဝယ်ပြီးပါပြီไก่ท้าပဲไก่ท้าပဲကြာပါလေဆိုရင်ဆက်ပြီးဝယ်ထားနေမှာဘာလို့ဆိုတော့9နဲ့10နဲ့အနည်း20ဒီဆိုကြည့်ပြီးတော့ဒီ company က future ရှိရအောင်ယုံကြည်ရတဲ့ကြောင့်ဆက်ဝယ်ထားပါပဲဒါ investment advice မဟုတ်ဘူးဆရာ financial advisor မဟုတ်ကိုယ့်အကူမဝယ်ဆိုတာကိုယ့်အကူ research လုပ်ပြီးကိုယ့်အကူဘာဆုံးဖြတ်ချက်လဲဝယ်ပါ investment အားလုံးက risk ရှိပါတယ်ပတ်စံအများကြီးရတယ်ဆိုပတ်စံအများကြီးရှုံးတော့ပါတယ်အဲဒီတော့ဆိုကိုယ့်အကူဆုံးဖြတ်ပြီးပါဝယ်ပါပြောတာပဲတင်တာတွေကိုတက်ချေဆိုရ CVS ဖြစ်တဲ့ store share တွေကို investment လုပ်ပြီးတော့ဘယ်လို return လုပ်မလဲဘယ်လိုအမြတ်လုပ်မလဲပြီးတော့အမြတ်တွေကိုအစိုးရပတ်စံပေးစရာမလိုမလဲတင်ထားပြီးတော့အိမ်တွေကိုဘယ်လိုဝယ်မလဲအဲအိမ်တွေပါဘယ်လိုဝယ်မလဲအဲ့မျိုးဆိုအကြမ်းကြီးပြောတာပါပဲပြီးတော့ရွှေဝေးဆိုတာဘယ်လိုမျိုးရွှေဝေးကိုဘယ်လို investment လုပ်မလဲ ETF တို့အဲ့လိုမျိုးဟာမျိုးတွေအကုန်လုံးပြောထားတယ်စိတ်ဝင်စားဆိုတော့ promotion မပြီးခင်ပြင်မယ် sign လုပ်လာပါ So ကိုရှင်းရှိရဆိုအမှရေးထားရပါတယ်ကွန်မန့်မှာရေးထားဆို YouTube မှာဆိုအမြဲဖတ်ပါတယ်ကွန်မန့်တွေဟိုမှာနေပြီးတော့ Instagram မှာဆိုရယ် voice message ချက်ချင်ဆို Instagram မှာ check ပေးတာပါ Russia Instagram မှာ so ဘယ်ကကြည့်နေရဆိုတာသိချင်ပါတယ်အောက်ကနေပြီးတော့ CD ရယ် state ရယ်နိုင်ငံဆိုရေးထားပါဘယ်မျိုးရယ်ဘယ်ပြည်နယ်ရယ်ဆိုတော့ရေးထားလိုက်ပါပြီးတော့ question ရှိအမှရေးထားပါ subscribe YouTube like see first facebook follow instagram free store share ရကြရဆိုအမှ link ရှိပါတယ် link တုံးခုကိုဖွင့်လာတယ်ပါဒီ link တစ်ခုကတော့ store share တစ်ခုပေးတယ်တစ်ခုပေး100 dollar deposit လုပ်မယ်ဆိုရင်ဒုတိယ store share 1400နေရနိုင်ပါတယ်နောက်တစ်ခုကတော့ကိုယ်မှာ10 dollar ပဲဖြစ်ရှိရဆိုရင် tesla store ကိုဝယ်ခြင်းဆိုဝယ်လို့ရပါတယ် after fresh နဲ့ share ပေးရအောင် apple တို့ amazon တက်ဆောင်ဈေးမြင့်တဲ့ store ရဝယ်လို့ရအဲ့ link ကို click နေတယ်ပါအဲ့ link က10 dollar ရပါတယ် So thank you for watching. I will see you in the next video. Bye bye.